ကဲကျွန်တော်တင်းဖြစ်ချင်တာဖြစ်နေကျွန်တော်ဘာမစ်ကိုရဲ့ကျွန်တော်ဂိမ်းနံပါတ်2လေးအဲ့လိုပြန်လဲကြိုးလိုက်ပါဗျ။ဟုတ်ပါတယ်တင်းပြစ်စနာပြည့်အနေနဲ့ကတော့အခုအချိန်မှာ first pay first ban လေးကိုတော့ပြန်ပြန်လေးရယူထားတယ်ဒီတစ်ခေါက်တော့ hacker first ban လေးထည့်ပေးထားလိုက်ပါပြီ။ဘလင်း hacker လေအတော်တော်ဆိုးတယ်ဗျာကျွန်တော်အောက်မှာ BB sit light တတဲဝင်ကုတ်လိုက် hero gate လည်းအများကြီးရတာ။ဟုတ်တယ်။အဲ့တော့ဒီသူ့ကိုလည်းပြန်ရိုက်တယ်နော်။ရိုက်တယ်ရိုက်တယ်။ပြန်ရိုက်တယ်ဟိုကတကယ်ရိုက်တာလိုက်ရိုက်တာ။ဒီပွင့်ပဲဒီတင်းပြစ်စနာပြည့်ရ high ground တော်တော်ကောင်းတယ်ဗျမနေ့ကဆိုလေ Afushiki နဲ့ဆိုလေသူတို့နေတယ်မလား။ဟုတ်တယ်။တော်တော်ကောင်းမွန်တဲ့ performance နေရှိခဲ့တာဆိုတော့မြင်တော့ပွဲမှာလေမြင်တော့မြင်နေရပြီပေါ့နော်ဒါလာလာကောင်းတဲ့အတင်းတင်းတော့ shining things တခုလောက်တော့မြင်နေရပြီအဲ့တော့ဒီလိုပုံမှန်တိုင်းဆက်ဆော့မယ်နော်ကန့်နေရတယ်သူကကန့်နေလည်းမရှိဘူးထင်နော် player တယောက်တစ်ပေါက်ဆော့နေရမှာမသိသူတို့ဒီဘယ်လိုမဲအိမ်နဲ့အိမ်မှာပဲသူတို့ဆော့ရပုံစံလေးတော့တွေ့ရမှာပေါ့နော်အဲ့တော့တကယ်ကိုကောင်းကောင်းလေးဒါပြိုးထောင်လိုက်မယ်ဆိုရင်ပွင့်လန်းလာမယ် star တွေအနေနဲ့တော့မြင်တော့မြင်တွေ့နေရတယ်အဲ့နောက်မှာဆိုတော့ဒီဘက်မှာတစ်ဖက်ချမ်းမှာဆိုရင်တော့ Novaria လေးဘန်ပေးထားပါတယ်ဟုတ်ပါတယ်ဒါတော့ကဲတပတ်ကတော့ stitch ရဲ့ဒါကတော့ roger ကိုလည်းကြောဘန်းတော့ဘန်းတာဗျအဲ့တော့ bamisco အနေနဲ့ကတော့ဒါလွတ်နေရည်များနေလွတ်နေရတော့အများကြီးပဲတပတ်ကကိုလည်း bamisco တိက bamisco အတင်းရအင်ဂျလာပေးမလို့ရမ်းသိကျင်တာသူတို့အတင်းအင်ဂျလာခုနပွဲကမဘန်းလည်းမဘန်းအောင်ယူလည်းမယူအောင်သူတို့ရဲ့ strategy ရဲ့မှာအင်ဂျလာ flow မပါခဲ့ဘူးဟုတ်ပါတယ်ကဲအဲ့တော့တင်းဖြစ်ကြတာဖြစ်နေနဲ့သူတို့ဘလို့ပုံဖော်မလဲတော့ hard rate တွေပါလဲဆော့ကျင်ဆော့လိုက်လို့ရတယ်အများကြီးရှိသေးတယ်အဲ့တော့ဖတ်တွင်းနေဘန်းတာလို့တင်မှာလွတ်နေတာတွေကတော့ harry matheda ဒီနောက်မှာ Federin Federin ကခုနကတော့ဘန်လည်းမဘန်ဘူးယူလည်းမယူသွားဘူးနောက်ဆုံး less ban နေချာမှာ Bamisco ကနေပြီးတော့ကောက်ထည့်လိုက်တာလေးတော့တွေးခဲ့ရတယ်ပေါ့နော်အဲ့တော့ကဲခုဆိုရင်တော့ဒီမှာ Benny Face မှာဆိုရင်တော့ team ဖြစ်စလာပြေသူတို့ trade မလားပေါ့နော် trade မယ်ဆိုရင်တော့မှအများကြီးပြန်ပေးရရင်အဆင်မပြေတာဖြစ်တဲ့အတွက်သူတို့ရဲ့ဒီ first pick ထဲမှာတချို့အဖက်ကိုပြန်မပေးချင်တဲ့တစ်ခေါက်လောက်ကိုတော့ဘန်းရတော့မယ်ဟုတ်တယ်ဒီကသူတို့ Harry တွေကမစော့ရဘန်းလိုက်တာပိုကောင်းတယ်ဗျာနော်သူတို့ first pick မှာဒီမှာ Harry တွေကတစ်ဖက်တည်းကိုပေးလိုက်မယ်ဆိုလို့တော့အောင်တော့မယ်သူတို့စော့မယ်ဆိုလို့စော့မစော့ဘူးဆိုတော့ဘန်းလိုက်တာကောင်းအောင်ဘန်းလိုက်ပြီဘန်းလိုက်ပါလေနတ်တယ်နတ်ပါလေဒါသူတို့အနေနဲ့လည်း drop pick တစ်ခုမှာတော့နောက်ကွယ်ကလမဲကြီးတော့ရှိလိမ့်မယ်ထင်တာလို့သူ coach နေတဲ့ player တို့ပေါ့ရှိကောင်းရှိလိမ့်ဒါမှမဟုတ်ရင်လည်းသူတို့အချင်းချင်းဒါ player အချင်းချင်း draft ချင်းရင်းနဲ့ဒီလိုမျိုးထွက်လာတဲ့ဟာလေးလည်းဖြစ်နိုင်တယ်ပေါ့နော်ဟုတ်ပါဖြစ်ကောင်းဖြစ်နိုင်ပါ Okay Nathan first pick ပါ Force ရဲ့ Nathanသူတို့ဒီတရားပွင့်လေးပြောရင်အင်ဂျလာ first pick ကမတန်ဘူးကတိကျပြတိလားဟုတ်တယ်အဲ့ချက်လေးတော့သဘောကျမိရဲ့ဗျာနော်အဲ့တော့ BG နင်းတဲ့ဒီမှာအင်ဂျလာသူတို့ပြန်လွတ်ပေးလိုက်တယ်အဲ့တော့သူ BG ကတော့ယူမှာပဲ second pick ဆိုတော့ဒါပြန်မဲ့ပေးလို့မရဘူးအဲ့တော့အင်ဂျလာသူတို့တွဲနေကြယူဆောင်လို့တည်မလားဘာရှာတို့အဲ့လို hero တွေပြီးမော့စကိုဘာရက်စ်နဲ့ပြန်တွဲထားတယ်သူတို့ BG ကတော့ဒါသူတို့ဘာရက်ဂျန်ဂယ်ကိုပဲတယ်လာတဲ့ပွဲလေးတော့အတော်လေးတော့များတာတော့မြင်တွေ့ရမယ်အဲ့တော့ဘာရက်စ်အင်ဂျလာကလည်းအမှန်တိုင်းပြောရရင်တော့တော်တော်လေးတော့စိုးတယ်တော်တော်စိုးတယ်တဲ့မှာပါတယ်တော်တော်စိုးတယ်အာလီမှာတကယ်ကိုစိုးတယ်လေကေရောက်မှလားဘာရက်စ်ကသူ့ကိုပျော်ရတဲ့အပိုင်းလေးရှိရပါတော့အာလီကတော့တော်တော်ဒီဒီတနာဝဲခန်းသူ့ရဲ့ group တွေပါရှိရပါတော့တော်တော်ဆိုးမှာဟုတ်တယ်ကြည့်မယ်ဆိုရင်ကျော် force ကလည်းနေတန်ရတာဆိုတော့ kiffy ကိုဘာဆော့မလဲเนาะဒီချိန်မှာ fat twin တွေမှာယူရလဲယူလိုက်လို့ရတယ်ဗျာတိလာเนาะ fat twin ယူဆောင်ဖြတ်ယူလိုက်တာလို့ပေါ့ဟုတ်တယ်ယူဆောင်ကတော့ခုနက game 1တော့ကတော့သူတို့ရဲ့ဒီ planning ထဲမှာမပါဝင်ခဲ့ဘူးပေါ့เนาะအဲ့တော့ ban လည်းမ ban ခဲ့ဘူးယူလည်းမယူခဲ့ဘူး flooring နည်းနည်းလေးဆော့ရတာအဲ့တော့ healing ဒါ utility versus utility ပုံစံမျိုးနဲ့တော့ပြန်လဲပြောဆွဲထုတ်လာရဲ့ edit that pick ပါအဲ့တော့တစ်ပတ်ကဒီလို8တက်တွေပါပစ်လိုက်တယ်ဆိုတော့ဒါနီကိုရဲ့ဗလက်ဒီနားရဲ့ပါပြန်ထွက်လာမယ်ဆိုတော့တော်တော်တော့နောက်ဆက်ပေးမှာတော့တေချာပြတင်းဖြစ်ချင်တာပြောပြောရင်လင်းကိုယူထားရပြလင်းအိန်ဂျယ်လာကျွန်တော်ကစေတနာတက်ပြီစေတနာတက်တာပြကလေးဒီဒီနာဝက်ကန်ရဲ့ဖလစ်ကာရဲ့၃ဘွားတော့တေချာနေပြီဆိုတော့ခုနပြောလို့လင်းဂျားထဲမှာမှကျွန်တော်လင်းကလောက်လားအဲ့ဒီကွက်တွေလာတော့မထင်တော့လင်းကလောက်တော့အင်ဂျလာလင်းကအားလီမှာတကယ်ကိုစိုးတာဖြစ်တဲ့အတွက်ပြဿနာကအဲ့ချင်းဖြစ်ချင်တာဖြစ်မှာနသန်နဲ့ဖလိုရင်းကိုပြန်ပြီးတော့ကာဖို့အတွက်တခုခုကတော့ပြန်ပလန်ရတော့မယ်အဲ့ဆိုလင်းရဲ့အနေနဲ့ဒီကောင်နေကြတဲ့ဝင်မယ်ဆိုအေးဆေးလေးပဲ free လေးဝင်ယုံပဲပေါ့နော်အရန်လွယ်တဲ့အနေထားဒါအပြင်အင်ဂျလာတွဲထားတာအဲ့တော့သူတို့ကဘာလုပ်တာလဲဆိုတော့သိလားအင်ဂျလာကို first pick ယူလိုက်ပြီးတော့ Barras နဲ့ဒါအခြေအနေလှမ်းပြီးတော့ကြည့်ရယ်ဟုတ်ပါတယ် Barras ကိုအခြေအနေမကောင်းဘူးဆိုရင်သူတို့ jungle ပဲထုတ်မယ်အခြေအနေကောင်းနေလေးဆိုရင်နောက်ကနေ link ထပ်ထည့်မယ်ပေါ့နော်အဲထွက်ပါဟိုဘက်က second နဲ့ third pick ကိုကြည့်လိုက်တော့အခြေအနေကောင်းနေဆိုရင် link ကိုဆွဲထုတ်လိုက်ရောဟုတ်လဲပေါ့ဒီဘက်က EDAP ပါဖြစ်လာခဲ့ရယ်ဆိုရင်ဒါ link အနေနဲ့ကတော့တော်တော်အဆင်ပြေပါဗျနော်ဘာပဲ Florin နဲ့ဂျာထဲမှာ Florin ရောတေချာ mage ဖြောလို့မရတော့ Roma ပဲဆော့မှာဆိုတော့အဲ့လို mage တကောင်ကလည်းလက်ရှိမှာသူတို့တို့တားတယ်လို့ဖာရှာလိုကောင်မျိုးလိုပါဘူးလေ AC ကောက်လို့ရပြီတော့တို့အနေနဲ့တန်ပိတ်လိုက်တာပဲအဲ့တော့တစ်ဖက်တင်းလေခေါင်းစားွားစီတဲ့တန်ကီဂျန်ကယ်လာပစ်ဖို့လေပွိုင်းပရက်ရှာပေးလိုက်တာဗျအဲ့လိုဟုတ်တယ်
အခုနေရတဲ့တန်ကီချန်ကပို့ပြီးတော့လိုအပ်သွားတဲ့ပုံစံမျိုးရရှိနေပါဘူးဆိုတော့ဒါ foreign pick လိုက်တာဖြစ်တဲ့အတွက်တန်ကီချန်ကပို့ပြီးတော့လိုအပ်သွားပြီဒါပေမဲ့အကိုင်းတော့ဘာလို့တော့ရှိနေတော့မလဲဟုတ်ပါတယ်ခုနလိုမျိုး heavy spin နေပြန်ကတ်ပြရတော့မစိုးဘူးပေါ့နော်ဒီ heavy spin ကတ်တာနဲ့တန်အထွေပြချနိုင်နေဆိုရတော့တော်တော်အချင်းပြင်မယ်အဲ့တော့အမ်ဒီဘာမစ်ကိုကတော့ဒီ factory ထဲမှာတိကျသူတို့ဘာရှာလို့ကောင်းမျိုးတော့တင်မှာမင်းတို့ဆော့လိုက်တော့ကွာတကြီးတော့မင်းတို့ရှိတော့တင်မှာဘာရှာဖော့ဆိုဖော့အကိုင်းပြန်ဆိုဘာရှာတော့အကိုင်းအရောကရီနဲ့ပြည့်မယ်ဆိုရအကွက်လာမလားပေါ့ကျွန်တော်အဲ့ဒါဆက်မြင်အောင်လေဒီမှာစစ်စစ်ကရီကိုတော်တော်တွဲတာဆိုတော့လေအကုန်လုံးကတွဲလို့ရတယ်ဟုတ်ပါတယ်ကောင်းနေအဲ့နာသန်နဲ့ဂျာရဲကိုတော့ဒီကအမ် sorry ကျောင်းအဲဗလက်တီနာပြောတာဗလက်တီနာလေးကလွန်လူးနက်စ်အိုးအိုးလူးနော့စ်နည်းနည်းလေးဗမ်စ်ကိုလောပါတော့တော်တော်ကြီးတယ်ဗျာတိတိဗျာ sorry တဲ့မှာတော်တော်နေသန်နေနဲ့တော့ဒါနေသန်နေရာရှိမှာမဟုတ်ဘူးကတော့တေကြတယ်ဒါမဲ့တပက်ကကောင်းတာနဲ့ပြန်ကြည့်လိုက်မယ်ဆိုရင် Lunas ကဒီ patch မှာတိတ်ပစ်တာတော့တိတ်မမြင်ဘူး။ဟုတ်တယ်။ရှိမှလည်းတိတ်အစင်မပြေခဲ့တာညာ။ဒါပေမဲ့ဒါကလည်း Bamis Go အတင်ခုမှစဆော့မှာဘူးတော့။ဒါဆိုရင် Lunas Go lane ညံဖြစ်မလားဗောနော်။ Lunas Go lane ဒါမှမဟုတ်ရင် mid lane ဘယ် lane ကိုပဲတော်တော်ဒီကောင်ကိုတတ်လို့မလွယ်တဲ့ hero တကောင်ထဲ။အိုးလုတ်တယ်နော်။ဟုတ်ပါဘူး။ဒါတော့ဒီ surprise pick တွေ Dyro နဲ့သူတွဲလာမယ်။ Bandada အဲ့တော့ဒီတက်ကိုပဲကြောက် mid round ပဲထည့်လိုက်တယ်ဗျာဒါတော့တော်တော်ဒါလည်းတော်တော်ရှင်ပြန်တော့ဒါလည်းမှာဘန်ဒတာအလှုပ်နေနေဆိုတာမိုက်တယ်ဟာမိုက်တော့မိုက်တယ်ပေါ့နော်သူချကိုချပဲသူချကိုချပဲသူချတာကိုကိုက defend နေစရာမလိုသူချကိုချပဲပုံစံမျိုး draft ကိုထွက်လာတယ်အဲ့တော့တစ်ဖက်ကလင်းနဲ့ Angela ကြောက်တွဲလာတယ်တွဲလုံးမှာသူတို့အဲ့လိုအပြောတွေတိတ်မထုတ်တော့ဘူးလို့ fighter ဟိုမှလို့နည်းနည်း damage ပေးနိုင်တဲ့ကောင်တွေဟုတ်တယ်လာကောက်ကြီးလည်းပြန်ဖြဲမဲ့ကောင်တွေဟုတ်တယ်ဟုတ်တယ်အဲ့ဘာဒီစကိုအနေနဲ့သူတို့ကပြောလို့ Lunas ကို goal တွေပါဆော့ခဲ့မယ်ဆိုရင်သူတို့နည်း plan ပြန်ပြောင်းဖို့တော့လိုအပ်နေပြီပေါ့လင်း damage နဲ့လုံးဝမလောက်ဘူးအဲ့တော့ဒီ lane fade သွားရင်သူတို့ဘက်မှာလည်းမှောက်သွားနိုင်တယ်။ Okay အခုချိန်မှာဆိုရင်တော့ခုနကတော့ split position မှာတကယ်ဟိုထိရောက်မှုရှိခဲ့တယ်။ clay ရဲ့ pacquito ပဲထပ်မံပြီးတော့ oh sorry sorry ဒီတစ်ခါက carbon ဖြစ်သွားပြီ။ carbon pacquito ထပ်မံပြီးတော့ထည့်သွင်းလာခဲ့ပါတယ်။ကဲအခုဆိုရင်တော့ team ဖြစ်ချင်တာဖြစ် versus Bamis Goro ရဲ့ gain number 2 drop pick လေးကတော့ပြီးဆုံးလို့သွားခဲ့ပြီ။ဒီနှစ်သိန်းရဲ့ရှင်ပြိုင်မှုကိုတော့ caster နဲ့အတူတူသွားပြီးတော့ကြည့်ဖို့အတွက်အားလုံးကိုဖိတ်ခေါ်ပါတယ်။โอเคကျွန်တော်တို့အားလုံးကိုပဲပြန်လည်ပြီးတော့ Bamis Go vs ဖြစ်ချင်တာဖြစ်တို့ရဲ့ gain number 2ပွဲစဉ်တွေကနေပြီးတော့ပဲပြန်လည်ကြိုဆိုလိုက်ပါရခင်ဗျာကြိုဆိုလိုက်ပါရဆိုတော့ဒါ Bamis Go ဒီတစ်ခါက gain number 2မှာဆက်လက်ပြီးအနိုင်ရရှိသွားမှာလားတစ်ဖက်ကလည်းမဖြစ်ချင်တာဖြစ်နေတဲ့ကခဲဘက်အနေနဲ့တပွဲတမန်လောက်တော့ပြန်လည်ပြီးရရှိသွားမလားဆိုတာလေးကိုတော့ကြည့်ရှုရတော့မှာပါဟုတ်ပါရင်เนาะအဲ့တော့Bamis Go gain number 1မှာတော့ဖြစ်ချင်တာဖြစ်သူခက်ခက်ခဲခဲပဲနိုင်မရသွားခဲ့တာဗျ gain number 2မှာတော့တပီးတော့ပဲသူတို့နေနဲ့ဒါနိုင်မရဖို့အတွက်တပီးခက်ခဲဟုတ်မှာဒါမှဖြစ်ချင်တာဖြစ်ရဲ့ပြန်လည်ပြီးတော့ခြေပါတဲ့ဒန်ကိုသူပြခံရမှာလားရန် S2 နေနေရတော့ဒါသူရန်ကိုပဲဒီရှေ့ပွဲတွေမှာ performance ပြခဲ့တဲ့လင်းကိုတော့သူပြန်ပြီးထုတ်ထားပါတယ်ဟုတ်တယ်နော်ဆိုတော့လင်းကိုတော့ပြန်လည်ပြီးတော့အသုံးတော့ပြုတ်လာခဲ့တယ်အဲဒီဘက်ကဘယ်နာလေးကတော့ဒီခေါက်မှာသူဗနီဒီတာရေးပါပြန်ပြီးသုံးထုတ်ထားတဲ့နောက်မှာပဲအပေါ်လမ်းမှာဘာရက်ကြီးနဲ့သွားထိနေရတယ်ဘာလို့လဲဆိုတော့ဘာရက်ကိုတော့ဒီခေါက်မှာတော့ HP ကလဲပြီးတော့ပြန်ပြီးတော့ပို့ထားပါသေးတယ်ဘာရက် HP လဲပို့ပြီးတော့အဲ့လိုမျိုးလင်းထုတ်လာခဲ့တဲ့ပုံစံမျိုးပြနော်ဒီဘွဲမှာတော့ကျွန်တော်ကလေးမဆော့ပဲねကာဘွန်ဆော့တယ်ဘာမစ်ကိုဆော့တဲ့ပွဲစဉ်တောက်လျှောက်မှာဂိမ်းနံပါတ်1ကကလေး gain number 2မှာကာဗွန်အဲ့ပုံစံမျိုးပဲသူတောက်လျှောက်ဆော့နေရင်တစ်နေနေရတော့ goal လေးမှာ do not save ပဲပြန်ပြီးထုတ်လာခဲ့တာကိုလည်းတွေးခဲ့ရပြီနီကိုရဲ့ပကွီတိုလေးလည်းပဲပွက်ထွက်လာခဲ့တယ်ဗျ ပကွီတိုရေးပါတော့ပြန်လည်ပြီးတော့ယူသုံးလာတာမျိုးတွေတော့တွေးလိုက်ရပြီနောက်မှာတော့ဟောလာရောဗနီဒီတာသွားပြီးတော့ do physics 1နေတော့ဖြစ်တော့ဖြစ်နေခဲ့ပြီဒီက lane gain နဲ့ဆော့ဆော့နေခဲ့နောက်မှာတော့နောက်ပြီးတော့လည်းဒီချိန်မှာလိုချင်နေခဲ့တာကအဲ့လိုမျိုးဒီ first star တွေပါပေါ်လို့မဲ့အချိန်နဲ့ဖြစ်နေရနောက်မှာတော့ first star တွေပဲဆိုင်ဖို့အတွက်ကိုလည်း ready ပြင်နေခဲ့တဲ့ Bamis Go ဟာတော့ဒီချိန်မှာပေါ်လာကဲဂိမှာတခါလေးတွဲနေခဲ့တာဘန်နာဘန်နာဘန်နာအစင်မပြည့်ရလားတော့မသိဘူးနောက်မှာဒီကိုတော့ပြန်ပြီးတော့ရောက်နေခဲ့ဆိုပေမဲ့လည်းဘန်နာဟိုတော့အဲ့လိုမျိုးဝင်ပြီးတော့တန်းဖြတ်ဖို့တော့ကောင်မန်တိုင်းပြောမလွယ်ဘူးသူကိုယ်တိုင်လည်းပဲဒါ mobility အရလည်းမြင်းနေရဆိုရဲနောက်မှာပဲ AK လာပြီးတော့ကြည့်ရကြည့်ပြီးဒါပဲ AK နေနဲ့ဒီကွဲမှာကြောက် edit ကိုပဲသူကလည်းပဲဒါမစ်လိန်တာဖြစ်ထားခဲ့ဆိုတော့ဖက်ကလည်းပကွီတို့မစ်လိန်တာဆိုတော့ boss ကတော့ကိမ်းဝမ်တော့အတိုင်းပါပဲနတန်လေးပဲထပ်ပြီးထုတ်လာပါသေးတယ်။ဆိုတော့ဒီဘက်ကလူနော့ဆိုပြောင်းသွားခဲ့တယ်ပေါ့နော်။ဒဲတာဝေခွဲရမယ်ဆိုတော့လူနော့ပြစ်ခွေနေအများကြီးတော့ရတယ်။ဒါမှလည်း final blow ပြအခင်းမှာတော့ read three အကောင်းဆုံးပေါက်ပြီးတော့ဒီကောက်မှာပဲစတင်ပြီးတော့ဒါဂျန်ဂလာဖြစ်တဲ့ဒီဘက်က die rock ရတော့ရရှိသွားခဲ့ပြီး first star တွေဟာတော့ဖြစ်နေတာပြစ်ဘက်ကတော့စပြီးတော့ပါသွားခဲ့ပါပြီ။လင်းနေနေရလည်းပဲဒီဘက်ကနေပြီးတော့ပေါ့နော်ဒီ target ကိုလုံးဝလာမကြည့်တဲ့ချင်းဒီတစ်ခုမှာတော့ဖြစ်နေတာဖြစ်ဘက်ကပဲကျွန်တော်တာတေကိုယူလိုက်တယ်။ဆိုရန်ငယ်သူကတော့အာလီကိမ်းမှာသူရဲ့ဂျန်ဂယ်ရဆူဆက်တွေအဓိကဖန်ပြီးတော့ပဲပေါ့နော်လိန်ရရင်ရသလိုသွားပြီးတော့ဂန်ဘိုးအတွက်တော့သူစူးစမ်းနေမှာပြ Interest နေနေရလဲပဲဒီဘက်မှာ Florian နေပါရင်ねပြန်ပြီးတော့ Hebo အတွက်တော့သူရေးချယ်လာခဲ့နေတယ်ပဲ Boss ဒီပွဲမှာပို့ပြီးတော့မြန်အလုပ်လုပ်လာနိုင်မလားခုနောက်ပွဲကတော်တော်လေးကောင်းနေတယ်ဒါပေမဲ့ဒီပွဲမှာသူတက်ပြီးတော့ပြန်သူရဲ့ teammate တွေသူအကောင်းဆုံး carry ပေးနိုင်အောင်မလားဆိုတော့တက်ပြီးကြည့်ရပါအောင်မယ်
เนาะอะไรเดียวเปลี่ยนไปเยอะสองน้องจีอาร์ไหมเออดีที่เข้ามาเนาะแต่วันที่เราจะไปพี่ว่าเอ้ฟลิกกับด้วยเขามีอันนี้ก็เพจมันนี่ก็ปาร์บังตัวเก่งน้ำมาเอซิลิเบียเปลี่ยนไปเยอะสี่นาทีเลยและสี่นาทีมันได้โตมันได้สวยดีเช่นตายยาวเลยน้ำมาดามาฮิโอกิฮะซีซีเป็นสลับเปลี่ยนไปเนี่ยไปดีนาทีเนี่ยเพื่อนสิฮาร์ปูปูวิโร เปลี่ยนแต่ลานี่เราตุยนี่เองอะไรเราเฮาเด้นนี่เราปูวิโรโอ้ที่เป็นมาเปลี่ยนวิโรเนาะปีบุรุษจูดานี่แบบนี้นะสวยกันนี่ไม่ใช่เราอย่างนั้นดีจะเข้ามาเราจะจังเกล้าใจเราเปลี่ยนวิจารณ์เราเกลี้ยแต่ประสบเลยกูด่าสวัสดีเจ้าเราโอ้กูเปลี่ยนแปะก้าวมาเป็นนะเราก็ได้ไปไฟเนี่ยปลุกปัดไฟเนี่ยเปลี่ยนไปมันดีกูเจ้าเปลี่ยนวิจารณ์อะไรเงี้ยเว้ยปามิสกูเปลี่ยนวิโรเป็นยังไงจริงดูว่าเป็นเอาว่าเปลี่ยนวิโรเป็น
မလွှဲနေဘူးပေါ့နော်ဒီ idea ကိုဖျက်ဖို့တော့တကယ်ကိုလွယ်မနေခဲ့နောက်မှာတော့ဖျက်ပြီးတော့ forward ခဲ့ရတယ်အဲ့တော့ဒီချိန်မှာ forward ခဲ့ရဆိုလို့ first blood တစ်ခုကလွယ်လို့ဘာမှဆက်ပြီးတော့ပေးထားခြင်းတော့မရှိသေးပါဘူးမရှိသေးဘူးဟုတ်တယ်နော်အဲ့တော့ဒီဘက်မှာတော့ပြန်ပြီးတော့ AK stain လေးတော့ခြေတော့ခံထားရတယ်ဗျာရှေ့ရလည်းပဲ die တော့ရှိနေသေးတယ်ဒီကိုကလည်းပဲသူရအရောက်နည်းနေခဲ့ပြီဆိုတော့ record တော့ပြန်ပြီးထောက်ထားတယ် banner လေးရဲ့ oh ရှင်ပြီးတော့ပဲပြစ်တာပဲဗျာ mistake ကတာဝါထဲမှာဖြစ်လဲဖြစ်နေတော့ဂိုရှိရဲ့ပြန်ပြီးတော့သူတို့တော့ physical defense magical defense ကိုငယ်လေးတိုးပြီးတဲ့တာဝါဂိုရှိရရှိနေတယ်ဗျာပြတ်တဲ့ကြောင့်မို့လို့ပို့ပြီးတော့တာသွားတယ်လို့ထင်တယ်ဒဲဒဲချင်းပြစ်မယ်ဆိုတော့ early game မှာလည်းပဲဒါ stick အနေနဲ့ကလည်းပဲခုနကသူမသားကိုမသားလို့ပြောလို့ရနေသေးတယ်ဗျာဟုတ်တယ်ဟုတ်တယ်အဲ့တော့ဒီချိန်မှာတော့ပြန်ပြီးတော့ဖေးလိုက်ရတာလေးကတော့တိတ်တော့မကောင်းနေဘူး boss အတွက်ကတော့တကယ်ကိုပဲဒါ hugit တကောင်ပြန်ပြီးထားတာတိတ်တော့အစမပြေဘူးလို့ပြောရလိမ့်မယ် second tier ပေါ်လာခဲ့တဲ့ချိန်လားလေးမှာတော့ဒီတကောင် second tier ကိုတော့ရရှိဖို့အတွက်ကတော့ဆွဲဆောင်ရလိမ့်မယ်ဒါပြစ်နေတာပြစ်နေနေကလာပြီးရူရနမလား idea စပြီးအဖဲမှာ ball လဲမှာလဲ fight တပြုတ်ခက်ခင်းပါတော့လို့တော့ live ball လေးနဲ့ပြောင်းခဲ့ပြီးတော့ပဲနောက်တစ်ချက်မှာပဲတခါတည်းမျိုး ban အကြမှာတော့ online မှာတော့ ball ကလည်းပြန်ပြီးတော့ဖေးလိုက်ရတဲ့နောက်မှာအပြေမှာနောက်တစ်ချက်ပြီးတော့ပိုင်စေဝါမှာကတော့တာတေဟီယိုကစ်တကောင်နဲ့တာတေပြရခဲ့ဆိုရင်တော့လေကတော့တဲမှာသေးတယ်တာတေကျွန်တော်တို့ဒါတောက်လျှောက်တော့ဗောနဖြစ်ချင်တာဖြစ်ပါကတော့ပြန်ပြီးတော့ try နာတယ် objective ဖြစ်တဲ့တာတေနှစ်ကြိမ်လုံးရရှိခဲ့ပြီးတဲ့နောက်မှာတော့ online မှာလည်း boss level 7 yan s လာပြီးတော့ train နာရဆိုမယ် yan s angela timers of play တွေနဲ့ပြန်ပြီးတော့ပဲအတူတူပေးထားသေးရဆိုမယ် intense လည်းရှိနေသေးတဲ့အခြေအနေတစ်ခုမှာတော့ပြန်ပြီးတော့ပဲ penny gain နဲ့ online first tower သူတို့ခွင့်ပြုပေးလိုက်ရပြီ ya โอ้โหဒီတကောင်ပေါ်တော့ဖြစ်ချင်တာဖြစ်ပြန်လည်းပြီးတော့ solo ဖို့အခြေအနေတော့ရောက်လာခဲ့တာလားဘောလန်းကနေတော့တာဝပြန်ပြီးတော့ပေးထားဆိုတော့ stake ကို live ပြီးတော့ဂျိုးဂျိုးသားတွေပဲနော်အဲ့ live ball ပြီးတော့ gain number stick flick up attempt ပြီးတော့ခေါ်သွားခဲ့တော့ left ပြန်လည်းပြီးတော့ live ball back ball ကိုတော့ counting gain number stick ကိုတော့ရောက်လို့တော့စားပြီးတော့တုံးခဲ့တယ်ဆိုပေမဲ့ပြန်ပြီးတော့ပေးလိုက်ရတာကတစ်ဖက်ကနေပါ egypt ပါအော်လည်းမလည်း boss တွေးအရင်ကိုကိုက်ထွက်သွားခဲ့တဲ့နောက်မှာပြန်ပြီးတော့ recall တော့ပြန်နေရပါပြီအပေါ်လည်း 2v1 situation တစ်ခုမှတော့ already ပဲ stick ကိုတဲတဲ့ဝင် dive ခဲ့ပြီးတော့ပဲပေါ့နော်ကျွန်တော် ak သူကိုယ်တိုင်ပြန်ပြီး trade ခဲ့တယ် banner လေးလေးပဲသေတော့မလို့ပြတကယ်လို့ဆို banner လာအဲ့ဒီမှာ dive သွားခဲ့မယ်ဆိုရင်တော့လုံးဝမတန်ဘူးပေါ့နော်အဲ banner နေနဲ့အကောင်းဆုံးပဲပြန်ပြီးတော့လုံးအောင်သူပြန်လာထွက်လာနိုင်ခဲ့တယ် so online first shot လုံးတော့ bimis ကိုခွင့်ပြုပေးခဲ့ရပြီးတော့သူတို့အနေနဲ့ကတော့အပေါ်လည်းမှာ first shot လုံးတော့ပြန်ပြီးတော့ပိုင်ဆိုင်လာပါသေးတယ် okay so torrent ကတိုင်းတိုင်းလို့ပဲပြောရပါပြီပေါ့နော် so အရင်ကြီးတော့တိတ်တိတ်တိတ်ဖြစ်မနေသေးဘူးနောက်ပိုင်းမှာတော့ဒီ boss ကိုပို့ပြီးတော့ focus ကိုထားလာခဲ့ကြပြီပေါ့နော်အဓိကဒီ boss ကဒမ်းရှောက်ဖို့ကိုလိုချင်မဲ့နေတာမှာတော့မရှိဘဲနဲ့မလင်းရဲ SP ပြီးတော့ဆင်းလာပါတော့ damage of play boss ပြန်ပြီးပြေးဖို့နေရတကယ်ကိုရှာပါသွားခဲ့နောက်ပါ you can be out of ala so number 10 of wagers အစားပါခဲ့တဲ့အပြေပါ intense လေးကကုန်ပြီးပြေးနေခဲ့တယ်ပေါ့နော်ပြန်ရောက်လာခဲ့တဲ့ဆိုရဲ damage အပေါ်နီကိုတောင်းဝခဲ့ရဆိုတော့ AD အကောင့်စတန်နေပေးရပေမဲ့လည်း ADS ကတက်ပြီးတော့ကြာဝခဲ့ရလို့ YS တကောင်လဲတေဂါနီဆိုပေမဲ့လုံးဝလုံးဝတော့မတေခဲ့ပဲလွတ်သွားပါသေးတယ်လွတ်သွားသေးတယ်ဗျာနော်လုံးဝမတေခဲ့နီကိုတကောင်တော့ပြန်ပြီးပေးလိုက်တယ်ဒါပေမဲ့တစ်ဖက်ကနေကျွန်တော် Intense တီရော Force တီရောပြန်ပြီးကြာတိုင်းနေတာတစ်ခုမှလည်းပဲပြန်ပြီးတွေ့ရသေးတယ်ဗျာ UK 36 Bamis ကို UK 3ကောင်တော့ပြန်ပြီးတာတိုင်း Now a different ဒီပွဲမှာပို့ပြီးတော့ equal ပြန်ဖြစ်နေရလို့ပြောလို့ရတယ်ဗျာဖြစ်ချင်တာဖြစ် Bamis ကိုဒီလိုပုံစံမျိုးနဲ့တော်တော်လေးဆော့ထားနိုင်တာတကယ်ကိုကောင်းတယ်လို့ပြောလို့ရတယ်ဗျာတတော်လေးတော့ညီမနေတဲ့ပွဲစဉ်တပွဲလေးပေါ့နော်နောက်ဆုံး Leicester တွေကလည်းဘောပေါ်လာခဲ့ပြီအဲ့တော့ဒီတစ်ခါမှဒီ Leicester တွေကိုထွက်ပြီးတော့ objective ဖြစ်တဲ့ဒါပိုင်ဆိုင်မှုကိုရရှိသွားအောင်ပါလားဖြစ်ချင်တာဖြစ်နောက်မှဘယ်နာတကယ်သွေးတွေရောနေခဲ့ပြီဆိုတော့မှ Dust Sign နဲ့အတူပဲ live ပြနေတဲ့ stake damage တွေဟာလည်းပဲတတော်တော့အထူးရောနာနေခဲ့တယ်အပေါ်လဲတော့ Boss ကသူတို့တောက်သွားချိုးနေပြီဒီဘက်မှာတာတေကလွတ်လွတ်ပေးခဲ့ပြီဒီခေါက်တာတေရရင်ယူမယ်မရရင်မယူဆိုတဲ့ပုံစံပြောလား 3v3တော့တွေ့နေရ final blow ပြအကေပတ်ချူ5ပြတကယ်ကိုကောင်းနေခဲ့တဲ့ banner ကုညီမှုတွေအောက်မှာပဲနောက်ကနေမှာပဲချက်ပြီးတော့နောက်တစ်ခေါက် data တွေကိုလည်းပိုင်ဆိုင်ဝါခဲ့ပြန်ပြီဆိုရဖြစ်ချင်တာဖြစ်ဟုတ်တော့ဟုတ်တယ် objective 3ကလုံးရရှိသွားခဲ့ပါပြီ Okay objective 3កောင်းလို့ဆိုရဖြစ်တဲ့ target အကုန်လုံးသူတိန်းထားတယ်ဗျာ online မှာ stick banner ကိုပြန်ပြီးမေးဖို့ကြိုးစား AK on web app shutter ဒါပေမဲ့လည်း live form တော့ going angel မှာတပီးတော့တပေးထားရဲဆိုပေမဲ့လည်းတောက်လျှောက်တော့ပြပြေးနေတယ်ဗျာဒါပေမဲ့တစ်ဖက်ကနေ AK နဲ့သူရှင်ပြီးပြဖို့တော့သူ့မှာလည်းပဲ deck form လည်းပဲရှိမနေသေးတဲ့နေတာတစ်ခုမှဆိုတော့ပြန်ပြီးတော့ butter ရသေးတယ်
တော့နောက်မှလည်းပဲကပုံရောက်လာခင်းနေပဲသူဒီနားလေးမှာတော့ဘတဲကိုတပီးဖြစ်ချင်အပေါ်လမ်းမှာလုံးဝလူကြီးထားခဲ့ပြီးတော့ပဲအောက်ရင်အလဲနဲ့ဂျားရဲလေးမှာဘတဲကိုကွက်ဆိုင်မှုသူစူးစားခြင်းနေရဗျဟုတ်တယ်ဒီချိန်မော်တော့ Voss ကိုရိုင်းရလည်းပဲလာပြီးတော့ဘတဲဆိုင်မှုတော့ချီကိုချီပြီးနေခဲ့ဆိုမဲ့ရိုင်းတော့စမချုံထဲမှာကျုံထဲမှာရောက်များနေခဲ့ဒင်းတော့ဝဲခင်အဲ့တော့တက်ပြီးတော့ပဲပါလာခဲ့ damage နဲ့အတူပါတော့ agent တင်းတော့ပတိတင်းပြန်ပြီးတော့ action တော့ပြီးနေခဲ့နောက်မှာနောက်တက် Voss ဖြစ်တဲ့ damage ဒီအောက်မှာကပုံပေးဆက်လိုက်ရရင်းနဲ့ပဲဒီနောက်မှာ Hyoke ပြန်လာပြီးဒါဝါခဲ့လို့ yes ကလည်းပဲလိုက်တဲ့အောက်မှာတီဂါနီလေးမှာပဲ find the blow ဖြတ်ခင်းပြီးလိုက်ဆိုတော့ banner မရတော့ပြန်ပြီးတော့ပြေးပါတော့ရလိမ့်မယ်ဒီကို damage ကိုတော့ banner လည်းခံနိုင်မှာတော့မဟုတ်ပါဘူးဟုတ်တော့ဘူးအောင်လန်းမတယ်ဟိုဟာကျွန်တော် AK ကိုတခါလေးပဲ damage ဖြတ်ဖို့ကြိုးစားခဲ့တာဗျဒါမှမဟုတ်လည်းပဲဒါနောက်က damage ရှင်မလုံလောက်ဖြစ်ခဲ့တဲ့နေသားတစ်ခုမှာတော့ AK မှာ foul မရှိတာဘာမစ်ကိုသူတို့တိတယ်အဲ့တော့သူတို့ပြတ်မယ်ဆိုတဲ့အတွေးနဲ့ပဲသူတခါလေးပဲ damage ဖြတ်တယ်ဗျဒါမှမဟုတ်လည်းပဲ AK မပြတ်ခဲ့ပဲနဲ့ပြတ်ပြတ်သွားခဲ့တာကာဗွန်ဖြတ်သွားခဲ့ရင်လည်းပဲ UK 46 now 1K ဖြစ်ချင်တာဖြစ်တာနေခဲ့ရင်လည်းပဲတစ်ပတ်က stay ပြန်ပြီးတော့ပဲ live foul ပြတ်သုံးတာပဲ AK တွေးရအောင်အရန်နဲနေခဲ့တာမှမရန် S ပြန်ပြီးတော့ဝင်လာတစ်ပတ်က3ယောက်ကသူရတော်တော်လေးကိုနေပေါင်းပြန်ခွဲပြီးတော့ပြစ်နေ damage ပဲ stay လောကတော့မခံနိုင်ဘူးဆိုပေမဲ့ stick က damage နဲ့ပဲ AK ပြန်ပြီးချသွားခဲ့ရဗျ blink နောက်ကတောင်းချောက်ပဲ stay နေပြန်လာချီးကိုစူးစားနေတိုင်ပြီးတော့ရောက်လာမှနောက်ကလည်း strike တစ်ချက်အထိုးမှပြန်ပြီးတည်သွားခဲ့ intercept ပြန်ပြီး trade လိုက်ရဗျ yes ကျွန်တော်ဒီဘက်ကနေပြီးတော့ dyro ရဲ့ damage နဲ့အတူ yes ကိုတပီးတူးသွားခဲ့ပါပြီဖြစ်ပါတယ်တောင်းချောက်ကိုပြန်လာပြီးတော့ UK ပိုင်ဆိုင်လာခဲ့ဆိုတော့ boss entropy ဖွင့်ပြီးတော့ပြေးနေရပြီဒီဘွဲကတော့တကယ်မြိုင်စစံတဲ့ကိုကြီးလို့ကောင်းနေဘွဲစတဲ့ဘွဲဆိုရတိုင်းပဲဘယ်နာပြန်ပြီးတော့ဒါ rigor ရတောက်နေခဲ့နော် first lock ball ball again နောက်မှာ online မှာလည်းပဲဒါ stake ကတော့ပြန်ပြီးတော့ lane ကြီးတော့ပြန်ရှင်းနေရလို့မြေဒီ log ကို start try ဖို့တော့ကတော့ enemy ကို saw လीတည်ရဲ့အခြေလေးတော့ပြောရမှာပဲဗောနော်တစ်ဖက်ကနေမှာ response line ကြီးကနှစ်သင်းလုံးတော့ပြန်ပြီးတော့ထွက်ထွက်လာနိုင်ခဲ့ပြီဆိုမဲ့လည်းတကယ် 5v5 battle sign တဲ့ခါမှာချသွားခဲ့မှာဆိုဒီနောက်က enemy ဆုံးရှုံးမှုတွေပေါ်လာနိုင်တဲ့ဗတဲ့တော့ဖြစ်သွားနိုင်သေးတယ်ဟုတ်တယ် game match မှာနေလုံးဝရှုံးမဲမရှိသေးတဲ့ barmis go ရဲ့ရှုံးမဲ ਉਹ တော့ဗောနော်ကျွန်တော်တို့ဒါကြုံတွေ့အောင်လို့ဖြစ်ချင်တာဖြစ်အကောင်းဆုံးစူးစမ်းနေကြတယ်ဒီဆန်ကြီးတခုတော့သူတို့ရဲ့အုပ်စုတွင်းမှာပပေးချင်တဲ့ပုံစံမျိုးနဲ့ပဲဘာမျိုးစကူတော့တကယ်ကိုအကောင်းဆုံးစော့နေရဗျဟုတ်တယ်ဖြစ်ချင်တာတော်တော်လေးလည်းကောင်းပါတယ်ကွာလီဖိုင်ယာတက်လာရင်တင်းတင်းဆိုပေမဲ့ဒီနေ့ပွဲမှာသူတို့လုံပြနေတာဟာတကယ်ကိုပဲ professional player တွေနဲ့ land to knee to ကိုပဲအကောင်းဆုံးတိန်းထားတယ်နောက်မှာ yan s နောက်က time out play တွေပေးထားတယ်ဗျ angela ရဲ့ hack တွေပြန်တက်မှာတော့ဒါနောက်ကနေ yan s နေရတော့ချက်ချင်းပဲပြန်ပြီးတော့ battle back ကလုံးဝလေလိုချင်နေတော့ဖြစ်ချင်တာဖြစ် first slot လေးရလိုက်တော့ပုံမြကောင်းသွားမလားတော့မသိဘူးဗျအဲ့နောက်က yan s ကလေသူ့ရဲ့ဒီ hack ရှိတွေရဲ့ oj ရှိတွေအကုန်လုံးထွက်သွားခဲ့တာရေတော်တော်လေးကိုများသွားခဲ့ရေ live foul ပြေးဖို့မှာ step ဘာမှမလုပ်လို့မရတော့ wagon ဆက်ပြီးတော့ပြီးသွားခဲ့ပြီ ed primary war foul ခွဲတော့ခွဲပြီးမှာ retreat yan s အနေနဲ့ကပဲရရှိသွားခဲ့ရင် first lock ကိုတော့ barmis go ဘိုင်းတော့ပိုင်ဆိုင်ထားခဲ့ပါသေးတယ် 45 situation ဖြစ်နေသလို banner အပေါ်လမ်းမှာသွားပြီး rest နေတဲ့ချိန်တွေတခုမှတော့ online မှာ barmis go ဘက်ကလင်းအကောင်းဆုံးပဲ retreat လာပေါက်ခဲ့ရင်လည်းပဲကျွန်တော်ဒီ first lock ကိုတော့ barmis go ပြန်ပြီးပိုင်ဆိုင်သွားခဲ့ပြီဗျဖြစ်ချင်တာဖြစ်ရဲ့နေသားတခုမှပြန်ပြီးတော့သူဒီ lock ကိုတက်ပြီးတော့ defend ရမယ်ဒါပေမဲ့သူဘက်ကလည်းပဲဒီအချိန်မှာ first tower နှလုံးပေးထားရလွဲလို့ channel ရအကုန်လုံးက isok ဖြစ်နေတဲ့ချိန်တွေတခုမှတော့ဒီ lock ကိုသူတို့အကောင်းဆုံးတက်ပြီး defend လို့ရနေပါသေးတယ်ဟုတ်တယ်အဲဒီချိန်မှာဒီ lock ကိုတော့ first lock defensive ဖြစ်နေတဲ့နောက်မှာအေးရင်ဒီကြီးပြနေသေးတဲ့နောက်မှာလိန်တွေခွဲပြီးတော့ defend ဖို့ကြီးရကြီးနေခဲ့ပြီ banner တော့ ball လည်းမတာဝီတိုင်းနောက်မှာ find the blue ဖြတ်ပြီးတော့လည်းကာပြီးတိုင်းနောက်မှာလဲပါလဲပဲ၄ယောက်လောက်ဒီပေါင်းပြီးတော့ကာနေရလေးတော့တွေ့နေရပါဘော banner နောက်မှာ yes က hack ကမှာထပ်ပြီးတော့တက်ပြီးတိုင်းနောက်မှာပြီးတော့ပြေးရလိမ့်မယ်ဆိုလွတ်ဖို့တော့မတွေ့တော့သူမှ spare ကုံသွားပြီလို့ပြောလို့ရအိုးပြက်က holy တစ်ပတ်က holy healing နေပြန်ပြီးတော့ပြေးတိုင်းနောက်မှာတော့ဒါမဲ့လေ oj effect ရော healing နေအကုန်တော့ပေါင်းပေးလိုက်တာပဲသူအပြည့်အပြည့်တက်သွားမှာဘာမှမဝရရဲ့နောက်မှာ ades ကိုပါချက်ပြီးတော့ပြေးရရင်ဗတဲ့ရနှစ်ယောက်တော့ down down ဝခဲ့ရပါပြီ banner တယောက်ကိုပြေးလဲရတာ10 in space တော်မများနေကျွန်တော်လော်လဲပဲသူအကောင်းဆုံးရှင်းပေးခဲ့နိုင်တာဖြစ်တဲ့အတွက်ကြောင့်မလို့10လေးလို့ပြောလို့ရရဆိုတော့နောက်ကနေ intense ကတော့ဒါ play နေတာတစ်ခုကနေပြန်ပေးလိုက်ရတယ်ပေါ့နော်အဲ့တော့ကိစ္စမရှိဘူးသူတို့ရဲ့ defense ကတော့အစင်တော့ပြေဦးမယ်အောင်လမ်းမှာလည်းပဲ mega tower channel ကြီးကိုအလင်းလမ်း make it fast tower ဝူးချင်နေဖြစ်ချင်တာဖြစ်ခွင့်မပြုပေးရသေးတာလေးကတော်တော်လေးတော့ကောင်းနေသေးရဲ့ဗျာဆိုတော့ဒီချိန်မှာတော့ mega tower ကြီး channel ကြီးဆိုမဲ့ idiot ပြန်ပြီး primary web ပေါခွဲအပြစ်မှာတော့ cap ဘုံတော်တော်လေးတော့အထီးရနာဝကဲမှာ hacker ကပြတ်တက်ပေးတာတော့ die raw ဘလုံးမတော့ပြီးလို့တော့ရပါတော့မဟုတ်တော့ဘူးအဲ big guy နဲ့အရန်ကြီးမားနေတဲ့ဒီဘက်က barrack ကိုဖြတ်ဖို့အတွက်ကလုံလောက်တော့ jam ပြီးတော့မရှိတော့နောက်မှာ yan s နောက်ထပ် boss ကိုဝင်ချဖို့ကြိုးစားတယ်မှာ boss ပြန်ပြီးပြစ်မလာ healing ကပြန်ပြီးပေးတယ်တို့ရတော်တော်လေးကိုပြပြွားရဲ့နောက်မှာတော့ 5v5 ဆိုတော့ find the below ပြခေးပေးဘဲနာကောင်းခဲ့တယ်ဆိုရင်လည်းတစ်ဖက်ကနေ flick ကပြန်ခုံပြီးထွက်သွားရဲ့နောက်မှာတော့နောက်ကနေ index လဲကျသွားတော့ boss လဲပဲနှကောင်တောင်းသွားခဲ့တဲ့ Nico ရဲ့ damage ကြီးအောက်မှာတော့ဘာမှလုံးလုံးမကြတော့ပြန်ပြီးတော့ပြီးမှာပဲရတော့မှာပဲနောက်ကနေလဲ Barmis ကိုတောက်လျှောက်ပဲ pressure ကြီးပြန်လိုက်ပြို့ချိုးသားနေ AK ပြန်ပြီးတော့ပင်ဒါ message expect ပြန်ပါတာရဲ့ဆိုပေမဲ့ဒါအောင်တဲ့ second tower သူတို့အကောင်းဆုံး defend ထားခဲ့ရင်လည်းပဲ UK က6 grade တော့ဖြစ်နေခဲ့တယ်ဗျ Barmis go ဘက်ကဒီဘက်မှာကြတော့ပေါ့နော်အဲ့လိုကာဗွန်လဲတော်တော်လေးဥမှာအဓိကဒီဘက်ကစိုးနေတာ blink
ที่เอ็นจิไลน์เฮกแกร์ก็ตีกันนี่ก่อนเจ้าซีบีสุดแล้วมันฟลอร์อีสก็เลยปานี่ที่สมดีน่าสวยแกนจะมีปีได้เอ็นก็ในวิวไปถ่ายรูปยิงจ้าตัวแกใหญ่แล้วก็ในไฟเนี่ยปลุกเพี้ยเกมมาเป็นนะเวลาที่แบบกาบุนแล้วว่ามันตีกันนี่ส่วนเลยแบบน้องก็ในปลิ้งเฮกแกร์ก็เรดดี้เฟกสุดแล้วนี่ได้คู่มาชินเนี่ยพี่เด็กเจ้ามูลูโรปลุกมาเพี้ยหน่อยแบบพอแล้วมาแยงเอสนี่เนี่ยเมกะตาวัดลูกปลิ้งเว้ยตัวไฟเนี่ยนี่ได้คู่มาฟอสยาวตัวแฟนนี่เนี่ยเป็นฟอสเนี่ยแดมิลูมีอารมณ์เชิงกาลตะคู่ยาวปีลูโรที่เนี่ยแบบโอเคดีกว่าที่เพื่อนมาฟอสก็เลยตัวไทม์ที่คุยยามันนี่อุ้ยสุดเอาอย่างอ่ะดีกว่าไอ้หลุมอยู่ไม่รู้ว่ามันดีแยงเอสเกเปลี่ยนมีอยู่ปีนี่เด้อบ่เนาะดิไอ้ด้วยแดเมจที่จ่าได้มาก็ตลอดรออธินาเลยดีเด้อเนาะแม้แต่ซุโลชิเนาะตัวปิ๊กขึ้นเนาะย่าနေแกวีดาแม้นอกก็ปีนี่แยงเอสเกแทมอสบลีดดิไอ้แดเมจที่จ่าได้มาบ่มาโลโลไม่ย่าเว้เนซูด้วยနေอ่ะบ่าเด้อสรอกนอกแต่สแกนโลกกว่าจังตะปี้ด่อเว้ยทับพอลาไกเว้ยဖြစ်ไปเออไอ้สแกนโลกอ่ะဖြစ်ขึ้นน่ะไปทับพี่ย่ามาล่ะตาติ3จิ๋งรอ1จิ๋งออบเจคทีฟ4จิ๋งลงဖြစ်ขึ้นน่ะဖြစ်ไปก็ย่าราล่ะဗျเนาะตะเกยโอเว้ยဒါ also first low မှာကျွန်တော်ပြင်ပေးလိုက်ရတာပဲเนาะ target 3ချိန်လုံးတော့ကျွန်တော်တို့ဖြစ်ချင်တာဖြစ်ပါကရတာ first low မှာပြင်ပေးတာ banner เนาะဒီလိုအခြေအနေမျိုးမှာပေးလိုက်ရတာဟာအမှန်တိုင်းပြောရရင်တော့နည်းနည်းလေးน่ะမျိုးဘူးတော့ကောင်းနေဗျာဟုတ်တယ်အဲ့တော့ lot level နေအချိန်မှာတွားပြီးတော့ဒါဖေးစထားရတာလေးကအရင်ကြီးတော့မကောင်းလို့တော့ပြောရလိမ့်မယ်ပေါ့နော်အဲ့တော့ဒီတစ်ခေါက်မှာတော့စပြီးတော့ပဲအဲ့တော့ဒါ hyogi တစ်ခေါက်နဲ့အတူ first lot ကိုလည်းထပ်ပြီးတော့ပြီးတော့ပေးလိုက်ရတယ်ပေါ့နော် sorry second lot ကိုလည်းထပ်ပြီးတော့ပေးလိုက်ရပြီအဲ့ဒီတစ်ခေါက် second lot ကိုတော့ defensive guard နိုင်မှုအတွက်ကတော့နည်းနည်းလေးတော့ခဲရင်းလာပြီပေါ့နော်ခဲရင်းလာပြီเนาะအဲ့တော့ Bamis Go ရဲ့ပြန်ပြီးတော့ပေးမှတက်ငယ် network ကခုနကတုန်းကဖြစ်ချင်တာဖြစ်ပါက 2k လောက်ထိတာနေခဲ့ရဆိုပေမဲ့အခုချိန်မှာပြန်ပြီးတော့ 6k လောက်ထိရောပါဘောနော်ကျွန်တော်ပြန်ပြီးတော့တာသွားခဲ့တာဗျာတော်တော်ဘာမစ်ကိုတော်တော်များ 6k လောက်မှကျွန်တော် 7k လောက်ထိကို꽈သွားပြီဗျာဒီပြီးတော့ network guard တွေကပို့ပို့ပြီးတော့꽈တော့꽈လာခဲ့တယ်အာလီဘိုင်းမှာတကယ်ကိုသူချကိုချနဲ့ချနေခဲ့တဲ့နှစ်တင်းကလေခင်းရောက်လာတဲ့အမြတ်မှာတော်တော်တိတိသားကြီးကို꽈ထွက်သွားတာမျိုးတွေရောမြင်တွေ့လာရတယ်အဲနောက်ပြီးတော့လည်းအဲ့လို JS ကသူကဘလိုင်းတွေဝင်တိုးပေးနေရလေးတွေကတော်တော်လေးကိုကောင်းမွန်နေအချက်လို့ပဲပြောရမှာပေါ့နော်အဲ့အတွက်ကြောင်းမွတ်လို့လေဒီလေယုံထုတ်လာလဲပါပါလိမ့်မယ်ဒီကအဲ့လိုမျိုး virus ကလည်းအရန်ကိုမာနေခဲ့သလိုနောက်က angel line head cap တွေဘလိုင်းတွေမှာဒါချင်းရန်စီရှိနေသေးရောနောက်မှာတန်းပြီးတော့ပြင်းစင် time of play တွေပြန်ပေးဦးကဒီကိုသူရနေနေခဲ့ဆိုရင် boss အကောင်အချင်းတိန်းသွားပြီဗျတချုံလေးနဲ့ပဲကျွန်တော်နောက်ကနေပြီး index အကောင်ဆုံး defender သေးရဲ့ဗျဒါပေမဲ့မရတော့မရောက်သူတို့ဘက်က UK ပြတဲ့ boss ကြီးပေးလိုက်ရနေတာတခုမှတော့ low ကိုအကောင်ဆုံး defend နေသေးနောက်တဲ့ dialogue ပါတပိချသွားခဲ့ရပြီဗျအဲ့တော့ဟိုးနောက်ကနေဒီကိုပါတပိပြေးပြီးဝင်လာ3 versus 5 situation တခုမှသူတပိတော့တောက်ခံနိုင်မအောင်မလား AK သူရအရန်နေနေခဲ့ပြီဗျတော့ဘေးဆဲကိုခဏလေးပြန်ထွက်မှရမယ်ပန်နာမှာတက်ကြရဲဆိုရင်တေးကြပါလေလုံးဝဂိမ်းနံပါတ်2မှာလည်းပဲ Bamis Go ဆက်လက်ပြီးတော့ပဲနိုင်ပွဲရရှိသွားခဲ့ပြန်မှဖြစ်ပါလေ Second Law နဲ့အတူမှာပဲနိုင်ပွဲတစ်ပွဲကိုတော့ရရှိသွားခဲ့တဲ့ Bamis Go အဲသူတို့နဲ့အကောင်းဆုံးပုံစံလေးကိုတော့ပြန်ပြီးပုံဖော်ခဲ့ရတယ်ဒီက Boss ကိုနောက်ပိုင်းမှာအဲ့လိုမျိုးရန် SK လိုက်ပြီးပြီးတော့ဖိနှောက်မှုတွေအောက်မှာ Boss ကိုတိုင်းလည်း